กูเชื่อแบบนี้ติงงานสาวกูมาเป็นบ่าวไปกูส่งตาบาลมาบ่าวไปติงงานสาวที่ติดการนี้พี่เชื่อที่อุ้งเท้าพี่บอกมาลีลาลุยยาวเลยที่พ่อมาอาเกย์พ่อไปชามาตุยบุสุรเชนวินดูกินเนี่ยอาเกย์โดนอะไรบ้างไหมรันบ่าวเทมา P O W E R P N T โดยยายพี่โอเคอุ้งนี่เลยบ้างไหมถ้าส่วนนี้พ่อไปกูลุลกูกูฟุนอยาวพี่พ่อไปทุกฟุนอะไรมั้งที่เรามาโกยยายจินอาศัยบ้างไหมก็มาเลกุสาวเนาะที่สาวเรียกจีดีกูจีจินาจีบเนาะโอเคสาวอันนี้เท่านี้ที่มาคาลาเท่าไรบเนาะถ้าสมมติเนี่ยเราดีสไลด์คลิปคู่ปีต่อไปเนาะเราสไลด์ดีขอบมาแม้สไลด์ดีขอบเราที่มาส่วนในยูสไลด์ชีบาร์ยูสไลด์ก็จะเนี่ยแหละแม้ประกาศอะไรคู่ยูเลยเนาะที่เอามาสุดเลยเนี่ยกว่าคลิปชาวกว่าตัวยาวเลยဒီမှာဆိုရင်တီးပဲပေါ့နော်အဲ့ဒီတီးပဲကောက်ကိုတချင်နေတယ်ကျွန်တော်မျိုးဆရာကောက်ကလေးထွက်လာပေါ့နော်အဲ့ဒီမှာအပေါ်မှာဆိုရင်ကော်လန်အကြီးအတွက်ပေါ့နော်ကော်လန်ရဲ့ကိုကဘယ်နှခုထားခြင်းလဲ၅ခုထားခြင်း၅ခုပေါ့နော်အောက်မှာဆိုလို့ရှိရင်ဒါရိုးအကြီးတွေပေါ့ကိုလိုချင်တော့ကော်လန်ရဲ့တွန်းနဲ့ရိုးရဲ့တွေကိုရိုက်ပြီးလို့ရှိရင် OK ကိုနှိပ်လိုက်လို့ရှိရင်ဒါဆရာကောက်ကလေးတစ်ခုရလာမှာပေါ့နော်အကယ်၍ဒီကမခေါ်ခြင်းဘူးဆိုလို့ရှိရင်အပေါ်မှာ insufficient ရှိတယ်တီးပဲနဲ့ဒီကတီးပဲနဲ့အတူတူပါပဲဒီမှာဆိုရင် insert cha အပေါ်မှာလည်းရှိရနော်ဒီမှာ smart a ကိုလိုချင်နေတာတော့မနော်ဒီမှာ picture အပေါ်ကနေတာနဲ့ဒီအောက်ကနေတာအတူတူပါနော်ဒီအောက်တစ်ချက်ကလေး click လိုက်မယ် click လိုက်ပြီးတော့ဒီမှာဥစဉ်တိမ့်ထားတဲ့ file တွေကနေလဲပြီးတော့ဒီမှာနှင်းစီပန်းတွေကိုယူလိုက်မယ်ယူလိုက်ပြီးတော့ okay နေလဲမယ်ဒါဆိုရင် picture ပုံတွေပေါ်လာပြီနော်ဒီအပေါ်ဟာကိုမလိုချင်တော့ဆိုရင် edit ဖြစ်နေချိန်မှာ delete ကင်းနေလဲပေါ့ slide တစ်ခုမှ new slideအပေါ်စာမလို့ကျင်းတော့အပေါ်စာဖြစ်မယ်အောက်ကနေပေါ့ကျင်းဒီဘောနှင်းစီပန်းစပယ်ပန်းလေးကိုခေါ်လိုက်မယ်မဟုတ်လားနောက် new slide ကနေပေါ့ကျင်းတော့ slide တစ်ထပ်ကောင်းမယ် picture တွေကနေလည်းပြောစင်ရုပ်ကလေးကို insert လုပ်လိုက်မယ်ဒီအပေါ်ဟာမလို့ကျင်းတဲ့အတွက် delete key နဲ့ပြလိုက်မယ် new slide ကနေပေါ့ slide တစ်ထပ်ကောင်းမယ် picture တွေကနေလည်းပြောကြာရုပ်ကလေးကို insert လုပ်လိုက်မယ်အပေါ်ဟာမလို့ကျင်းတဲ့အတွက်ပြလိုက်မယ်ကိုမှရှိတယ်ကြိုက်တဲ့ပုံလေးလောက်ပေါ့နော်ဒါဥစဉ်နမူနာလောက်ပြလာပါဟုတ်ဒီမှာဆိုရင်ဒါနှင်းစီပန်းပေါ့နော်ဒီနှင်းစီပန်းလေးကိုကိုဟောပြောပွဲကြလို့ရှင်နှုတ်ကလေးတွေပေါ့နော်ဘာကြောင့်ပြီးဘာကြောင့်ပြောမလဲဘာကြောင့်မလဲအဲ့လိုမျိုးနှုတ်ကလေးတွေမှတ်ချင်လို့ရှင်ဒီအောက်မှာနှုတ်ဆိုတာရှိပါတယ်အဲ့နှုတ်ထဲကိုတစ်ချက်ကလစ်လောက်ဝင်လိုက်ပါမယ်ခုလိုနှုတ်ရေးဖို့တော့ကိုကလစ်ပေါ်လာပေါ့နော်အဲ့မှာဆိုရှင်ပန်းရဲ့အမြီပေါ့နော်နောက်ခါအယောင်နောက်ပြီးတော့နေရာစားပြပေါ်တော့ကိုရေးချင်တဲ့နှုတ်ကလေးတွေရေးမယ်နှုတ်ကိုတစ်ချက်ပြန်နှိပ်လိုက်မယ်နော်လောလောဆယ်ဒီမှာတော့မရမှာပေါ့ဘူးကီးဘုံနဲ့ F5 ကိုနှိပ်လိုက်နောက်တစ်ခုပြောင်းမယ်ဒီမှာဥစဉ်တော့နှုတ်မှတ်ထားတယ်ရှိတယ်နော်ဒါပေမဲ့ကိုတိုင်းကမမြင်နေရအောင်မမြင်ရတော့တစ်ချက် clamp clamp လို့ရှိရင်ဒီအပေါ်မှာဆိုရင် show presenter view ဆိုတာရှိတယ်အဲ show presenter view တဲ့ကိုတစ်ချက် clip လောက်ဝင်လိုက်ပါမယ်ခုလိုမျိုးတွေ့ရတယ်နော်ဒီအကွက်ကြီးက projector မှာပေါ်မဲ့အကွက်ကြီးပေါ့နော်ကိုယ့်ရဲ့ကွန်ပျူတာမှာတော့ကိုတိုင်ပေါ်နေမှာဖြစ်ပါတယ်။ဘာဒီအားသာလဲဆိုရင်ဒီမှာလောလောဆယ်နိုင်ကြည့်လို့ရတယ်ပေါ့နော်။အချင်းကြည့်လို့ရတယ်။ဒီမှာကိုမှတ်ထားတဲ့နှုတ်ကလေးတွေကိုဒီမှာမြင်ရတယ်ပေါ့နော်။ဒါကနောက်ဒီ slide show ပြင်နောက်အစ်တလာမယ့် slide show ကိုဒီမှာကြိုတင်းပြီးတော့မြင်နေရပါလေ။ဒီမှာဆိုလို့ရှင် slide show ကအကုန်လုံးပေါင်း5ခုရှိတယ်တဲ့။လက်ရှိရောက်နေ slide show မျိုးက2ခုမြောက် slide show ပါတယ်။ဒါတွေကိုအကုန်ကြည့်လို့ရတယ်ပေါ့နော်။နောက်တစ်ခုပြောင်းမယ်။ကိုယ်တို့ personal view ကနေပဲကြည့်မှာဆိုလို့ရှင်ကိုကအများကြီးကြိုတင်ပြင်ဆင်လို့ရပါတယ်ခုတစ်ခါဒီကိုယ့်ရဲ့ powerpoint ကိုအခြားလူကိုပေးလိုက်မယ်ဆိုလို့ရှင်အကွေသူကတုံတုံမှားပြောတာပုံလေးဖြတ်မိလားလို့ဘာလို့ပေါ့နော်အဲ့လိုမလုံးမိအောင်ဆိုလို့ရှင်တော့ဒီဖိုင်တဲ့ဝင်မယ်ဖိုင်တဲ့ကနေလဲပြီးတော့ export ဝင်ပေါ့နော် export ကနေလဲပြီးတော့ဒီ change file တဲ့ဝင်မယ် change file တဲ့ကနေဒီမှာဆိုရှင် powerpoint show ဆိုလို့ပြရတယ်အဲ့ဒီ powerpoint show ကိုတစ်ချက်ကလေးပါမယ်ကလေးပေါ်ဒီမှာ sit အကူနှိပ်လိုက်ပါနော်ဒါဆိုရင် powerpoint show ဆိုဒီမှာပေါ်နေမှာပါအကဲဒီတိုင်းဆေးလိုက်လို့ရှင် तू आ ဖွင့်ကြည့်လို့တော့ရတာမတုံတုံပြင်လို့စံတော့မရတော့ပါဘူးအကဲပြင်နေဆိုရင် powerpoint software ကိုဖွင့်ပြီးတော့ပြင်လို့ရှင်တော့ရတာပါနော်တုံတုံအမှတ်တမဲမှားဖြစ်မိတာလို့ဘာလို့ဒါအန်တရာကင်းဝင်နေတယ်ပေါ့နော်မလုပ်ချင်ဘူးဆိုရင်တော့ cancel ပေါ့
ခုကဟန်အောက်ထုတ်တာဟန်အောက်ထုတ်ဖို့အတွက်ကဘယ်လိုနေရာမျိုးမှာလိုတဲ့ဆိုရင်တခါတည်းရမှာကွန်ပျူတာကိုကိုင်းပြီးဟောပြောဖို့အစင်မပြေတဲ့နေရာတွေရှိတတ်ပါတယ်အဲ့ဒီနေရာမျိုးမှာဟန်အောက်ထုတ်ထားတဲ့ဆိုင်ရွက်ကလေးကိုကိုင်းသုံးမယ်ဆိုရင်ပို့အစင်ပြေတယ်ပေါ့နော်ဟန်အောက်ထုတ်ဖို့အတွက်ဖိုင်ကိုနှိပ်လိုက်ပါမယ်ဖိုင်နေပါအေးပို့အေးပို့ကနေလည်းပြောဒီမှာ create handout ဆိုတော့နေလိုက်မယ်နော်ခုလိုမျိုးပေါ်လာတယ်ဒီတော့ create ချက်နှိပ်လိုက်မယ်နော်ဒါဆိုရင်ဦးဇင်းတို့โอเคပြေးလိုက်ပါမယ်သူကအောက်မှာဆိုရင်ဒီမှာ Microsoft Word เนี่ยตีตันทွက်လာပေါ့เนาะဒီမှာဓာတ်ပုံလေးထွက်လာမှာဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ဦးဇင်းတို့ဒီမှာကိုယ်တိုင်မှတ်ချင်တာလေးမှတ်လို့ရတယ်ကိုယ်တိုင်မှတ်လဲပြီးတော့ဒါတီးတန်စာရွက်ကလေးထုတ်လိုက်မှာဆိုလို့ရှိရင်ဦးဇင်းတို့ဒီစာရွက်ကလေးကိုကိုင်းပြီးဟောပြောရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့เนาะကွန်ပျူတာကိုကိုင်းစရာမလိုတော့ပါဘူးမလိုလို့ရှိရင်တော့ဒီမှာပြေးလိုက်မယ်ပ
ရတယ်ဒီမှာ print ဆိုတာရှိတယ်เนาะ print နဲ့တို့ချက်ဝင်လိုက်ပါမယ်ဝင်တဲ့ခါမှာဒီ app ပေါ်မှာ copy ဆိုတာတော့ဘယ်နှခုထုတ်มาလဲပေါ့เนาะတကယ်ကော3ဆုံးထုတ်ခြင်း3တို့ရိုက်ထလိုက်ပါမယ်အောက်တစ်ခွက်ကတော့ printer အမျိုးအစားပေါ့เนาะဒါကိုဆက်မှာကိုဆက်မှာရှိတာပြင်ပါဦးဥစဉ်ဆက်ကတော့ app zone n 360ပြင်တာရှိတော့လဲ app zone n 360ယူလိုက်ပါမယ်ဒီအောက်မှာတော့ဒီပုံမှာဆိုတော့ print all slide ပေါ့เนาะဒါ slide အားလုံးကိုထုတ်မယ်လို့ပြောတာပါဒီအောက်တစ်ခွက်က main နေတယ်ပေါ့ပုတ်သွားလိုက်မယ်ဒါလေးဥစဉ် select ပြလိုက်မယ် shift ကိုနှိပ်မယ်နင်းတော့ဒီနှင်းစီပန်ရဲ့စပယ်ရဲ့စင်ရောက်ကဥစဉ် select 3ခုပြလိုက်တယ်ပေါ့เนาะ find ကိုပြောင်းဝင်မယ် print ကိုဝင်မယ်အော်မပရင်ဆယ်လက်ရှင်ဆိုပါတော့เนาะအဲ့ပရင်ဆယ်လက်ရှင်ဆိုတော့အခုလောလောဆယ်ဆက်လက်မှတ်ထားတဲ့ဒီပုံ slide တွေပဲထွက်မယ်ဆိုတဲ့အထိပဲပါဘုရားသွားမယ်လောလောဆယ်ဒီမှာကာစာချထားမယ်ပေါ့เนาะဒီဒီ slide ကိုကာစာချထားလို့ရှိရင် find ရဲ့ဝင်မယ် print ရဲ့ဝင်မယ် print ရဲ့ဘာဒီအပေါ်တစ်ချက်ကိုလဲမယ်ပေါ့เนาะဒီပုံမှာဆိုရင် print ကားတဲ့ slide ပေါ့เนาะအဲ့ဒါလောလောဆယ်ကာစာချထားတဲ့ slide ပဲတစ်ခုတည်းပဲထွက်မှာပေါ့เนาะပင်ကားလဲဆိုလိုက်အောက်ကူမှာလဲကိုကလိုချင်သော site တွေဒီမှာတက်မှတ်ပြီးထုတ်လို့ရပါတယ်နောက်တစ်ခါဒီပေါ်တော့ slide show တွေရတယ်ပေါ့ custom site မှာကိုရွေးချင်လာရွေးပေါ့เนาะနေယူကိုခေါ်လိုက်မယ်နေယူတွေရတယ်ဒီမှာဆိုရှင်ဦးစဉ်10012ဆိုလဲပြောဦးစဉ်တခုအမိပြလိုက်ပေါ့เนาะဒီ file ထဲမှာဆို3ခုထည့်မယ်1 2 3ထည့်ပါအပ်လုပ်လိုက်ပေါ့เนาะ okay နေလိုက်မယ်ဒါဆိုဥစဉ်တို့ custom show 10012ပေါ့နော် close ပေးလိုက်မယ် find ရဲ့ဝင်မယ်ခုနကတော့ print ရဲ့ကိုပြောင်းဝင်မယ်ဒီချက်ပြောင်းဝင်မယ်နော်ဒီအောက်မှာဆိုလို့ရှိရင် current show မှာခုနကဥစဉ်တို့မှတ်ထားတဲ့10012ဆိုတာတွေ့ရပါလိမ့်မယ်ဒါကိုနှိပ်လိုက်လို့ရှိရင်ဥစဉ်တို့ခုနကတီးတဲ့မှတ်ထားတဲ့ slide data ထွက်လာမှာပေါ့နော်ခုနကအောက်ကပေါ့နော်အောက်ကဝင်မယ်အောက်မှာဒီမှာဆိုရင် full page slide ပေါ့ဒါဆိုမျက်နှာပြည့်အပြည့်ထွက်မှာပါဒီတစ်ခုကတော့ note page ဆိုတာမှာဝင်လာခြင်းတော့အောက်မှာဒီမှာ note ရေးဖို့အတွက်ဒါတကွက်နည်းနည်းလေးညာချမ်းလဲပြီးတော့ဒါထွက်လာမှာပေါ့နော် offline ဆိုတာတော့ဒါစာလေးပဲတီးတန်ထွက်လာပါဒီမှာဆို one slide ဒါဆိုရင်စာရွက်တစ်ရွက်မှာ slide တစ်ခုပဲထွက်မှာလို့ပြောတာပါဒီမှာဆို two slide စာရွက်တစ်ရွက်ထဲမှာ slide နှစ်ခုပါမယ်ဒီမှာ three slide ဆိုစာရွက်တစ်ရွက်ထဲမှာ slide သုံးခုပါပေါ့နော်ကိုလိုချင်တော့ဒီမှာရွေးလို့ရပါတယ်ဒီကောင်မှာဥစဉ်တော့အပလိုလဲဆိုဒီမှာ3စုံမှာဒီအပေါ်မှာဆိုလို့ရှိရင်သူက1 2 3ဆိုတော့သူက1 2 3 1 2 3 1 2 3 1 2 3နောက်တစ်ခုက1 2 3 1 2 3 3កောက်ထွက်မှာပေါ့နော်နောက်တစ်ခုအကဲအမှန်ချေရေးရွေးထားလို့ရှိရင်1 2ကြီး3ရွက်ထွက်မယ်ပြီးမှ2 2ကြီး3ရွက်ထွက်မယ်ပြီးမှ3 2ကြီး3ရွက်ထွက်မယ်အဲ့လိုမျိုးပြောတာပါသူကကိုယ်ကဥစဉ်တော့အထောင်လဲပေါ့နော်ကိုကထောင်လို့ချင်းအပေါ်ဟာယူပေါ့လဲချင်းတော့အောက်ကဟာကိုယူလိုက်ပါဒီမှာကာလာပေါ့နော်အကဲကိုကဒီကကာလာလေးရင်ထုတ်ချင်လို့ရှိရင်အပေါ်မှာကာလာကိုယူလိုက်ပါအကဲကိုကကာလာနဲ့မထုတ်ချင်ဘူးပေါ့နော်အဲဂရေးဆိုတာတော့အဖြူရဲ့အမဲမိကိုရောင်ပေါင်းရောင်ထုတ်တာပေါ့နော်အကဲကိုကအဖြူမဲပဲထုတ်ချင်လို့ရှိရင်အောက်မှာ black and white ဆိုရှိတယ်ပေါ့နော်အဖြူမဲတည်တဲ့ထုတ်ပေါ့နော်ဒါဆိုလို့ရှိရင်ဒါ print နဲ့ထုတ်တတ်သွားပြီလို့ယူဆပါတယ်ကိုယ်ဥစဉ်ရှင်းပြတာတွေအားလုံးလိုက်လုတ်တက်ပြီးဆိုရင်တော့ပေါ်ပိုင်းအခြေခံနေစပြီးစနစ်တကျတက်မြောက်သွားပြီလို့သတ်မှတ်လို့ရပါတယ်။ဤပညာကိုပိုင်နိုင်စွာအသုံးချနိုင်သူများဖြစ်ပြီးအရာရာအဆင်ပြေကြပါစေ။